ဒီနေ့တော့ filter dryer အကြောင်းပြောမယ်ဒါတော့ liquid line filter dryer ပေါ့ဆက်အကြီးသေးပေါ်မူတည်ပြီးတော့အရွယ်စားမျိုးမျိုးရှိတယ်သူ့ကို9000ကျော်အထက် liquid line ညံမှာတက်သူ့တက်တဲ့အခါမြားလေးအတိုင်းပေါ့9000ကျော်အထက်ကနေသူ့ filter ထဲဝင်မယ်ပြီးရင်ပြန်ထွက်သွားပြီးတော့အရွှန်းချင်းပါကိုသွားမှာပေါ့ဒီပုံရောက်ခွဲပြတာပေါ့ဒါထဲမှာစီလီကာကျဲရင်ွေးဆုပ်တဲ့ဟာပါမယ်ကြောက်စကားပါမယ်ရိုးရိုးစကားလေးတစ်ခုပါမယ်ဒါတော့ရေခဲတိတာတွေမှာသုံးတဲ့ဖီတာလေးတွေသူလည်းဆက်ကြီးသေးဝမူတည်ပြီးတော့အကြီးသေးရှိတယ်ဖီတာလေးတွေရဲ့အဝင်လိုင်းနဲ့အထွက်လိုင်းကိုလက်နှစ်ဖက်နဲ့ကင်ထားပြီးတော့အပူချိန်ကိုချိန်ဆကြည့်လိုက်လို့ရှိရင်ဒါပူချင်းခြားနာနေပြီဆိုတော့တစ်ဖက်ကအဝင်ရောက်ပူပြီးတော့အထက်ကအေးနေဆိုတော့ဖီတာပိတ်နေပြီပေါ့